โอเคอารมณ์แม่งล่ะเดฟพี่ว่าเจอดีไมโครกับบ่เนาะเนมแท็กดิเออีสไตล์5คู่จังเปียๆไปออกมาဖြစ်ပါတယ်โอเคปรมาวงตัวคู่ก็တော့ဒီ Jab ဆိုတဲ့ဥစ္စာပေါ့เนาะဒါဘယ်လိုနာမည်ပေးမလဲဆိုတော့ဒီเนมแท็กကိုယူလိုက် Embedded ထဲထည့်ဖို့ရရင်เนมကိုပြီးမှာ J အသေးပေါ့เนาะ J ပြီးရင် E B ပြီးရင်ဒီ Dash လေးထည့်လိုက်ပေါ့เนาะအဲ့လိုပေးလိုက်ပေါ့เนาะဒီ Jab ကဘယ်လိုလုပ်လဲဆိုတော့ဒီတိုးတွေကိုပေါ့เนาะကြိုက်တဲ့တိုးကိုနာမည်ပေးလိုက်ရင်လိုရောင်းစုံနေဖြစ်သွားမှာပေါ့เนาะသူကဒီတိုးထဲမှာရှိတဲ့အယောင်တွေအစုံလုံးရှိသမျှအယောင်တွေအကုန်လုံးသူပြောင်းပါမှာပေါ့နော်ဒါပေမဲ့သူ့ကိုဒီညှက်လိုက်တဲ့အချိန်ကြရင်ပေါ့နော်ဒါပေမဲ့သူ့ရဲ့ငိုအယောင်ကိုပဲကြာမှာပေါ့နော်ဒါလိုဖြစ်နေတာမှာညှက်ပြီးသားတော့မှာအယောင်ပြောင်းနေပါမှာပေါ့နော်အဲ့ဆိုအယောင်ဆုံးပြောင်းပါမှာပေါ့နော်ဒါနံပါတ်1ပေါ့ဟုတ်ကဲ့ဒီနံပါတ်2နဲ့3နဲ့ရတော့ပေါ့နော်ဒီအလုပ်လုပ်ပုံရင်တူလို့တစ်ခုတည်းပဲပြလိုက်ပါပေါ့နော်ဒီတင်တာဘောကတော့လူတိုင်းသိရပါပေါ့နော်ဇောက်ထုတ်လုပ်တာပြီးဒီ grand လည်းနာမည်သာပြောင်းသွားတာပေါ့နော်သူလည်းဇောက်ထုတ်လုပ်တာပဲပေါ့နော်ဒီတင်နာဘုံတုံးနေတဲ့ဆိုရင် ambel ကို native ထည့်လိုက်ထည့်ပြီးရင်တင်နာဘုံဆိုရင် d ကပ်တဲ့ letter ပေါ့နော် d i n n e r b o n e တင်နာဘုံတင်နာဘုံဆိုပြီးကြိုက်ယူလိုက်ပေါ့နော် grand ကလည်းအိုက်ပုံပဲပေါ့နော် native ထည့်လိုက်ပြီးရင် g ကပ်တဲ့ letter ပေါ့နော် g r u m m grand ပေါ့နော်အားတွေကဘယ်လိုတုံးလဲဆိုတော့ကြီးပေါ့နော်ကြိုက်တဲ့ move တွေပေါ့နော်ဘယ်ကောင်ကိုမဆိုးပေးလိုက်ရင်ဇောက်ထိုးတွေဖြစ်သွားပေါ့နော်တင်နာဘုံပေးလိုက်တယ်ဇောက်ထိုးပြီးရင် grand ပေးလိုက်ရင်ဇောက်ထိုးဖြစ်သွားပေါ့နော်ပြီးတော့ဒီတင်နာဘုံတို့ grand တို့ကဒီခုနလိုတိုးတို့အကောင့်တွေနေမဟုတ်ဘဲနဲ့ဒီလိုဆွန်မီတွေ creeper တွေလည်းရရပါတော့ဒီမှာတင်နာဘုံပေးလိုက်ဆိုရင် creeper ဆောက်ထိုးကြီးဖြစ်သွားပါတော့ဒီမှာ grand ပေးလိုက်လည်း creeper ဆောက်ထိုးကြီးဖြစ်သွားပြီးတော့နောက်ထပ် mic တဲ့တစ်ခုကဒီတင်နာဘုံတို့ grand တို့ကပေါ့နော်အကောင့်တွေနေမဟုတ်ဘဲနဲ့ဒီခွတ်သားကိုပါဆောက်ထိုးလုပ်လို့ရတယ်ပေါ့နော်အဲဒါဆိုတော့ခွတ်သားမွေးလိုက်မွေးပြီးတော့ grand ပေးလိုက်ခွတ်သားဆောက်ထိုးကြီးဖြစ်သွားပါတော့မှာပြီးတော့သူ့အပေါ်ကနေရာမှာလည်းနေထက်နေရာမှာဒီကိုတာမဟုတ်ဘဲနဲ့ကိုပေးထားတဲ့နာမည်ပေါ့နော် grand ဆိုပြီးပြောင်းအောင်ပေါ့နော်ဒီဇောက်ထိုးကြီးနဲ့ရှောက်သွားတာပေါ့နော်အဲဒါကတော့နံပါတ်2နဲ့3နဲ့ပေါ့နော်ဟုတ်ကဲ့ဒီနံပါတ်4 name tag ကတော့ toast ပေါ့နော် toast toast ပေါ့နော်ဒီ toast ကိုယူမယ်ဆိုရင်ဒီ name tag တဲ့ ambel ကို name tag ထည့်လိုက်ပြီးရင် name နေရာမှာ tag ကပ်တဲ့ letter ပြီးရင် oast toast ပေါ့နော်ဒီ toast ကဘယ်လိုအလုပ်လုပ်လဲဆိုတော့ဒီယုံနေပေါ့နော်ယုံနေကို name tag ပေးလိုက်ပြီးဆိုရင်ဒါကသူ့ဘလုံးကဒီပုံစံပေါ့နော်အဲ့ပုံစံပြောင်းအောင်ပါပေါ့နော်အဖြူနဲ့အမဲနဲ့ဒီက server မှာဘလုံးကမရဘူးပေါ့နော်ဒီ toast ဆိုပြီးနာမည်ပေးမှဒီပုံစံပြောင်းအောင်ပါပေါ့နော်မဆိုရင်ဒီကောင်ဘယ်ကောင်မဆိုပေါ့နော်ဘယ်ရောင်မဆိုနာမည်ပေးလိုက်ရင်ဒီအဖြူနဲ့အမဲလေးဖြစ်သွားအောင်ပါပေါ့နော်အဲ့ဒါကတော့ number 4ပေါ့နော်ဟုတ်ကဲ့ဒီနောက်ဆုံး number 5ကတော့ဒီ Johnny ပေါ့နော်ဒီ Johnny ကိုလို့ရင် ambel ကို name tag တစ်ခုထည့်လိုက်ထည့်ဘူးရင် name tag ကို J R capital letter ပြီးရင် O H N N N Y ပေါ့နော် Johnny လို့နာမည်ပေးလိုက်ဒီ Johnny ကဘလိုအလုပ်လုပ်လဲဆိုတော့ဒီ vinegar တွေပေါ့နော်ဒီ vinegar တွေကိုနှိမ့်ထပ်ပေးလိုက်ပြီဆိုရင်သူကသူ့အနာမှာတွေ့သမျှမော့တွေအကုန်လုံးလိုက်တက်မှာပေါ့နော်ဒီမှာဆိုရင်ဒီနားအကောင်တွေအကုန်လုံးတကားဖွင့်ပေးလိုက်မယ်ပြီးရင်သူ့ကိုဖွင့်ပေးလိုက်အဲ့ဒီမှာကြည့်လိုက်သူကရှိသမျှဒီနားအကောင်တွေအကုန်လုံးလိုက်တက်မှာပေါ့နော်သူကဒီအကောင်တွေတင်မဟုတ်ဘဲနဲ့ဒီ zombie တို့ဘာလို့လဲလိုက်တက်တယ်ပေါ့နော်ဟုတ်ကဲ့ဒါကတော့ number 5ပေါ့နော်